လာမယ့်နှစ်မှာဆောက်လုပ်ရေးလုပ်ငန်းတွေပြန်ကောင်းလာနိုင်တယ်လို့မျှော်လင့်ထားတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်ဒီသတင်းကိုတော့ပြည်ဖြိုးကြော်ကပေးပို့ထားပါတယ်ခင်ဗျာအခုကျင်းပနေတဲ့မြန်ဘေး16ကုန်စည်ပြပွဲမှာဆောက်လုပ်ရေးသုံးပစ္စည်းတွေရောင်းလိုက်နေပါတယ်အခုလိုရောင်းလိုက်နေတာဟာလာမယ့်နှစ်မှာဆောက်လုပ်ရေးလုပ်ငန်းတွေဥမော့လာဖို့ရှိနေတာကြောင့်လို့လုပ်ငန်းရှင်တချို့ကသုံးသပ်နေပါတယ်အစိုးရကဆောက်လုပ်ရောင်းချမဲ့မြို့သစ်စီမံကိန်းတွေနဲ့အင်အားအိမ်ငန်းတွေအပြင်ပုဂ္ဂလိကအထက်မြင့်အဆောက်အုံတွေကြောင့်လည်းဈေးကွက်ပိုပြီးကြီးမားလာနိုင်တယ်လို့သုံးသပ်မှုတွေရှိနေတာပါအခုချိန်နေရကြတော့ဗောနော်ညီမတို့6လလောက်ဒီဆောက်လို့ရချိန်နေရရက်သွားတယ်အခုကတော့ပြန်ပြီးတော့မှပြန်ပြီးတော့စကြည့်ဗောနော်စပြီဆိုတော့အခုချိန်နေကတော့လာလာအများကြီးကောင်းပါတယ်နောက်နေ့အတွက်ဗောမြန်မာနိုင်ငံမှာအကြီးဆုံးဆောက်လို့ရနဲ့လေးပိစက်ကုန်စည်အယောင်ပြပွဲကိုဒီဇင်ဘာလ1ရက်နေ့ကနေ3ရက်နေ့အထိရန်ကုန်မြို့မိုင်းနာခွင်းမှာကျင်းပနေတာပါနိုင်ငံတကာကုမ္ပဏီအယောင်ပြကမ်းပေါင်း450ကျော်ကနီးပညာမြင့်ကုန်စည်တွေပြသနေပါတယ်လက်ရှိရှိပြီးသား customer ထဲ customer အသစ်တွေရရှိရလို့ပို့ပြီးတော့ထင်ပါတယ်အခုခင်းချင်းရောင်းချနေတဲ့ကုန်စည်တွေထဲမှာဥရောပနိုင်ငံကကုန်စည်တွေပါဝင်လာတဲ့အပြင်အာရှနိုင်ငံတွေကထုတ်တဲ့ကုန်စည်တွေလည်းပါဝင်ပြသထားပြီးတော့ဈေးနှုန်းတွေလည်းတိတ်မကွာတာတွေ့ရပါတယ်ပေါ်ရခွင့်တန်းတော့ရှေ့လျှောက်လည်းပို့ပြီးတော့ပွင့်လင်းလာမှာပါအခုတောက်လျှောက်လည်းပို့ပြီးတော့ကောင်းလာပါတယ်ဒီလိုပွဲဆိုအရင်တော့ဆိုင်ခန်းရေတွင်းနဲ့ရှင်တော့အခုဆိုင်ခန်းရေတွင်းဆိုပို့ပြီးလည်းများလာတယ်ပြီးတော့နိုင်ငံခြားတိုင်းလည်းပို့ပြီးတော့ပြလာကြတယ်ပေါ့နော်အခုလိုကုန်စည်ပြပွဲတွေကနေအင်အားစီမံကိန်းတွေအတွက်နိုင်ငံတကာရင်းနှီးမြှုပ်နှံမှုနဲ့နည်းပညာတွေပူးပေါင်းလှုပ်ဆောင်နိုင်မှာဖြစ်ပါတယ်။အခုပြပွဲကိုရန်ကုန်မြို့မှာနှစ်ဆင့်ကျင်းပနေခဲ့ပြီးတော့အခုဆိုရင်၄ချိန်တောင်ရှိသွားပြီဖြစ်ပါတယ်။အင်အားလုံခြုံရေးဆိုင်ရာပစ္စည်းတွေနဲ့ဆောက်လုပ်ရေးလုပ်ငန်းတို့ဆက်ဆက်ပစ္စည်းတွေကိုခင်းချင်းပြသနေတာဖြစ်ပါတယ်။ကျွန်တော်ကတော့ဒီဖြူကျော်ပါ။